Properties of alkyne. ထပ်ပယ်ဖို့များကပေးတဲ့အကုန်သတ်တည်တွေကအဒစ်ရှင်ရီအက်ရှင်ကိုဆက်ပြီးတင်ပါမယ်။လက်စင်မစကြီးစမရစနယ်ကိုလိုက်ရှယ်နဲ့ဆပ်စခရိုက်လုပ်ပြီးတော့ကျန်ရှိလက်စင်မျိုးစဉ်စားမပြတ်သေးဘူး။ညာဘက်တောင်မှရှိတဲ့ဘယ်လိုလဲတီးဖို့မင်းနေနော်။လက်စင်ကိုစားလိုက်ကြရအောင်။ဒီနေ့လက်စင်မှာထပ်ပယ်ဖို့ရဲ့ ရေပေါင်းခြင်းကောင်းစင်နှစ်ခုစမတင်ပေးပါမယ်ပထမအဦးဆုံးဟိုက်ဒရေးရှင်းလုပ်တဲ့အခါမှာအီသိုင်းဒါမှမဟုတ်ရင်အက်စစ်တလင်းဂက်စ်ကိုဒိုင်လုတ်ဆာဖရစ်အက်စစ်ကွန်တိန်းနင်းမာကယူရီ2ဆာလ်ဖိတ်ဆလူရှင်းနဲ့ကိုစမတို့ဖြတ်တဲ့အခါမှာဟိုမှာအယ်ဒီဟိုက်ရပါမယ်စမတို့ရေးကြည့်ရအောင် CH triple bond CH သူတဲကိုဆီယမားက H2O ဟာရေပေါင်းမယ်များပေါ်မှာကွန်ဒီရှင်လိုမယ်အဲ့တော့များပေါ်မှာထည့်တဲ့ကွန်ဒီရှင်ကတော့H2SO4ပါမယ် ပြီးတော့မာဂျရီ2ဆာဖိတ်ဆိုတော့HG2+လို့ရေးမယ်တెంပရေချာကစစ်တီဒီဂရီဆယ်လ်ဆီယပ်အဲ့ဒီခါမှာဒီH2O ဟာH2ကိုH နဲ့OH နှစ်ခုကွဲပြီးတော့DH ကထရိုပလ်ဘွန်ရဲ့ရှေ့ကိုဝင်မယ်ဒီOH ကဒီနောက်ကိုဝင်မယ်အဲ့တော့ရေးကြည့်ရအောင် CH2 double bond CH ဆိုတဲ့ပုံစံကိုရှေ့မှာရေးခဲ့တယ်ဆီယမားကဒီကောင်ဒီဟာလေးကိုဆီယမားတို့ဖနိုင်းလို့ခေါ်တယ်နော် VINYL，VINYL，那个OH把这对都是什么？ALCOH，VINYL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 ，V
သွားပြီးတော့မှ CHO ဆိုတဲ့ compound ရမယ်။အဲ့ဒီ CHO ပါတဲ့ compound နိုင်သည် aldehyde ကာဗွန်နှလုံးပါတဲ့အတွက် ethanol လို့နာမည်ပေးပါမယ်။ကာဗွန်နှလုံးပါတဲ့အတွက် ethanol ethanol သူ့ကိုဆင်မတော့က acetaldehyde acetaldehyde လို့ခေါ်ပါတယ်။စမတာကိုတော့နာမည်ပေးလို့ရှိရင် ethyne ethyne လို့လည်းပြီးလို့ရတယ်လို့ acetylene acetylene gas လို့လည်းပြီးလို့ရပါတယ်နောက်ထပ်ကာဗွန်၃လုံးဆက်မလို့ရေးကြည့်ရအောင်ကာဗွန်၃လုံးဆိုရင် CH3 C triple bond CH သူ့ထဲကိုဆက်မ H2 ကိုပေါင်းမယ်မြားပေါ်မှာ H2SO4 comma H2 plus 60 degree Celsius. ဒီမှာဆက်မ H နဲ့ OH ကွဲသွားမယ်။ရှေ့ကိုဆက်မ H ဝင်လိုက်နော်။ဝင်လိုက်တော့ CH3 ရမယ်။ CH ရမယ်။တပည့် bond ပါလေ CH OH ပဲ။ဒါနဲ့ဆက်မနာမည်ပေးတဲ့အခါမှာဆက်မ vinyl လို့ပေးပါမယ်။ vinyl AlCO H2O vinyl alcohol သူကမတည်မြဲတဲ့အတွက် unstable S-T-A-B-L-E unstable ဆက်မ square bracket ထပ်လိုက်မယ်။ဒါဆိုရင်ဒီမှာရှိနေတဲ့နောက်ဆုံးကဒီ H လေးကဘယ်ဟိုသွားမှာလဲဆိုရင်ဒီကောင်ဝင်သွားမယ်။ဒီလိုဝင်သွားလိုက်တော့ဘာရမလဲဆိုရင် CH3 CH2 CH4 ဆိုလို့ရမယ်။ကာဗွန်၃လုံးပါ။ကာဗွန်၃လုံးဆိုတော့ propanol ပေါ့နော်။ P-R-O-P-A-N-E-L propanol hydrohalogenation HX fountain ဒီလိုကောင်းစင်မျိုးကစမတို့တပည့်ဘွန်းရဲ့ properties မှာလည်းပါပါတယ်ဒါက triple bond ရဲ့ properties ပထမအဆုံး ethyne CH triple bond CH ကို HCl ပေါင်းပြပါမယ်ဒီလို triple bond compound တွေကို halogen acid တွေဖြစ်တဲ့ HCl HBr HI စသဖြင့်ပေါင်းတဲ့အခါမှာသူတို့ကအမှောင်ထဲမှာလည်းဓာတ်ပြည့်တယ်ဆိုပေမဲ့ radio reaction ကိုပိုကောင်းဖို့အတွက်catalyst အနေနဲ့ light and metallic halide ကိုသုံးရပါမယ်။ဒီမှာဆက်မရေးပြထားတယ် light and ဗာလဲ metallic halide reaction ဖြစ်တဲ့အခါမှာသူက H+ သူကဗာလဲ Cl- သူတို့မြောက်ကတော့အချိုးမညီဘူး။ဒါပေမဲ့ပေါင်းစင်ခံရတဲ့ ethyne ကအချိုးညီတဲ့အတွက်ရှေ့ကိုပဲ H အရင်ဝင်ဝင်ရှေ့ကိုပဲ Cl အရင်ဝင်ဝင်ရပါတယ်။ဒါကြောင့်ဆက်မ reaction ရေးကြည့်ရအောင်။ဆက်မရှေ့ကို hydrogen ဝင်လိုက်ရင် CH2 ဒါကြောင့်ဘွန်းက double bond ဖြစ်သွားမယ်။ဒီမှာ CH CL ဒီလိုရမယ်အဲ့တော့ CH2 CHCl ဒီ compound ကိုဆရာမက vinyl V I N Y L vinyl chloride လို့နာမည်ပေးရပါမယ်ဆေးရှင်လို့ရတယ်
ဒီလိုကောင်းစင်မျိုးကဆီအိတ်ဂျီတူနဲ့ CH2 နဲ့ double bond နဲ့ပြီးတော့ပါလေ carbon အဲ့တော့ CH2 double bond C အဲ့ဒီပုံစံဒီဆရာမတို့ဘာလို့ခေါ်တာလဲ vinyl bond ပေါ့နော် CH2 double bond C အဲ့ဒီ double bond ကပ်ရဲ့ carbon မှာဆရာမတို့ကြိုက်တဲ့ halide ဆရာမတို့ဆက်လို့ရတယ်ဒါကိုဆရာမတို့ vinyl လို့ခေါ်တယ် နောက်က Cl ဝင်တဲ့အတွက်ဘာရသွားလဲ chloride vinyl chloride ဒါကိုဆရာမရှေ့ကိုဆက်ပြီးတော့ မရေတော့ဘဲနဲ့ ဒီ vinyl chloride ကိုအောက်ကိုပြန်ခေါ်လိုက်မယ် CH2 double bond CaCl သူတဲကိုဆရာမထပ်ပြီးတော့မှ AcL ထပ်ပါမယ်နော်ထပ်ပါမယ် ဒီလိုထပ်ပေါင်းတဲ့အခါမှာ ဒါအချို့မညီတော့ဘူး အချို့မညီတော့ဘူးဆိုလို့ရှိရင် ဆရာမက ဒီနှစ်ယောက်ထဲက ဒါ macronical root ရ negative part of the addendum အနောက်အပိုင်းဒီ hydrogen နဲ့သော carbon ဆီကိုဘာလုပ်ရမလဲ ဝင်မယ် hydrogen နဲ့သော carbon ဆီကိုဝင်တဲ့ compound ဟာ major product ဖြစ်တယ် ဒါဆရာမ double bond properties မှာအများကြီးသင်ခဲ့ပြီးသားပါ ဒီမှာဆရာမက ဒီဘက်ကို Cl ဝင်လိုက်မယ် ဒီဘက်ကိုဘာဝင်လိုက်မလဲ H ဝင်လိုက်မယ် ဒီမှာတော့ project ကိုဆရာမတစ်ခုတည်းပဲရေးပေးပါရမယ် နောက်တစ်ခုထပ်ပြီးဝင်စရာမလိုပါဘူး ဝင်ကြည့်ရအောင် ဒီဘက်ကို H ဝင်လိုက်တဲ့အတွက် CH3 ဘုံက single bond ဖြစ်သွားမယ် CHCl2 ဖြစ်သွားမှာနော် CHCl2 အဲ့တော့အခု reaction ဒီ macronical root ရ ဆရာမဝင်ထားတာပါ ဒါကိုနာမည်ပေးအောင် သူ့ရဲ့နာမည်ကတော့ vinyl vinyl chloride chloride vinyl chloride ဒီမှာနာမည်ပေးတာကိုတော့ Ca3 CaCl2 ကိုဆရာမတို့ alkyl properties မှာတစ်ခါတွေ့ပြီးသားပါ ဆရာမရေးပြပါမယ် ဒါကိုဆရာမတို့ ethylidine လို့ခေါ်ပါတယ် ဘာဖြစ်လို့ ethylidine လို့ပေးရတယ်လဲဆိုရင် ဒီ halide ဖြစ်တဲ့ chloride နှစ်ခုဟာ carbon တစ်ခုထဲမှာဆက်ထားတာမဟုတ်လို့ပါ ဒါကိုနာမည်ပေးလိုက်မယ်နော် ethylidine ethylidine chloride CHLORID ethylidine လို့ပေးလို့ရှိရင် နောက်က chloride ကိုဆိုတော့ ဓာတ် မထည့်ရပါဘူး ethylidine chloride လို့ပေးရတယ် carbon 3 လုံး propyne ကို H ပြရ ပေါင်းရအောင် CA3 C ဒီရှိကိုဆိုမှ H ဝင်လိုက်ရင် CH double bond ဖြစ်သွားမယ် CH ပါလေ BR နော်ရေးကြည့်အောင် CH3 C H double bond CH BR ရှိကိုဆိုမှ H ဝင်လိုက်တယ် နောက်ကို BR ဝင်လိုက်တယ် အဲ့တော့သူ့ရဲ့နာမည်ကလဲဆရာမတို့ vinyl vinyl bromide vinyl bromide ပဲဒီဘက်ကိုဆရာမသူ့ကိုခေါ်လိုက်မယ် CH3 CH double bond CHBr plus HBr condition ကတော့ light and metallic halide ပဲဒီလိုဝင်တဲ့အခါမှာတော့ macronical root အရဆရာမတို့ဝင်လဲရပါတယ် ဒီမှာ plus ဒီမှာပါလေ minus ဆရာမ နောက်ကိုပဲ BR ဝင်မယ် ရှေ့ကိုပါ ဝင်လိုက်မယ် H ဝင်လိုက်မယ် အဲ့ဒီခါမှာ ဘာရမှာရော Ca3 CH2 single bond ဖြစ်သွားပြီးတော့ CHBr2 ဆိုတဲ့ပုံစံရမယ် ဒါကစိုးစိုးရတဲ့ ပုံစံတူဖြစ်အောင် နာမည်ပေးမယ်ဆိုရင် carbon က 3 လုံးရှိတဲ့အတွက် သူ့ကို propylidene LIDENE propylidene BROMIDE ပါလေ bromide သူ့ကိုတော့ VINYL vinyl ဒီအမ်အမ်ဒီအနိုင်ရမှာနော်ဒီလိုပြီးလို့ရပါတယ်ဒီနေ့လက်ဆင်မှာထရပယ်ဘုံကပေးတဲ့အအီရှင်းရီအက်ရှင်တွေကဟိုက်ဒရိုဟီလိုဂျနေးရှင်းအိတ်ချ်အက်စ်ပန်ဂျင်နဲ့ဟိုက်ဒရေးရှင်းရေပန်းဂျင်ကောင်းစင်တို့ကိုဆက်မှတ်သင်ပေးခဲ့တယ်နောက်လက်ဆင်မှာထရပယ်ဘုံရဲ့ပရော်ပါတီးစ်တွေကနောက်ဆုံးဆပ်တီတူရှင်းရီအက်ရှင်းအော့ဖ်အယ်လ်ဂိုင်းကိုဆက်မှတ်သင်ပေးပါမယ်ဒီလက်